ပြောလိုက်ဆိုင်ကိုကြည့်ရှုနေကြတော့ပြည်တွင်းပြည်ပမှပရိသတ်အားလုံးရဟန်းရှင်လူအားလုံးဘေးကင်းရကင်းအနယ်ကိဝေကျမ်းမှချမ်းသာလူရဆာနာပြည့်စုံကြပါစေ။ရာသီဆက်ဝင်းတို့သည်အချိန်နဲ့တပြင်းညီပြောင်းလဲလို့နေပါတယ်။ဂျွန်လ၆ရက်ကနေ၂၂ရက်အတွင်းမှာရာသီဆက်ဝင်းတွေမှာပြောင်းနေတဲ့ဂျူရီနတ်ခတ်တီအတိတ်နမိတ်တီ စုစည်းပြီးတော့ဆန္ဒရာသီပွားရဲ့အဆူအကောင်းကံကြမ္မာကိုပြောပြပါမယ်။ပိဒါရာသီပွားရဲ့ဆိုတာအေပီ27မေ27ချာမှာမွေးဖွားသူတွေဖြစ်တယ်။ဒီရာသီပွားတွေကယခုကာလမှာခရီးများလှုပ်ရှားတဲ့အချိန်လှုပ်လှုပ်ရှားရှားသွားသွားလာလာရှိမယ်။အိမ်မနေတော့အိတ်ချိန်ပဲရှိမယ်။ကျန်တာလမ်းပေါ်ရောက်နေလိမ့်မယ်။ဒါအနည်းဆုံးပြည်တွင်းပြည်ပခရီးတွေသွားမယ်။ပေါင်းစပ်လုတ်ကိုင်းမယ်။ရှယ်ယာတွေလုတ်ဖြစ်မယ
အတန်ထွက်ပစ္စည်းတွေဝင်မဲ့ငွေတွေဝင်မဲ့ငွေကြောင်ခရီးအတွက်နိုင်ငံခြားအတွက်အလုပ်အတွက်ကားအတွက်အဲအဲ့မှာငွေကြေးစီးပွားတွေရင်းရတာတော့ရှိမယ်ရင်းလိုက်ပါရေရှိမှာအကျိုးရှိမှာအဖော်နဲ့အပေါင်းနဲ့မိတ်ဆွေနဲ့တကယ်ရင်းနဲ့စတုလောက်ရမယ်ကိစ္စကုမ္ပဏီတွေကြီးပွားမယ်တွင်းကုန်ထုတ်ကုန်တစ်မျိုးကနှစ်မျိုးလောက်ရတာဖြစ်မယ်အဓိကတော့ခရီးသွားရမယ်လို့မှတ်ပါဝေးကွာနေတဲ့လူတွေနဲ့လည်းပြန်ဆုံမယ်လို့မှတ်ပါမိသားစုအတွင်းမှာဆန်းပွင့်နေတဲ့ကျမကြီးတွေကောင်းနေတဲ့အခြေကြီးတွေလည်းကန်ကောင်းနေတယ်ပျော်ရွှင်သားရသောအခြေတူးတက်ရတူးတက်ကြောင်ရှာနေတဲ့အခြေနောက်မဆုတ်လိုက်နဲ့ရဲရဲလို့အဲ့မှာအပိုင်းနှစ်ပိုင်းရှိတယ်တချို့ကတော့လက်တွေအောင်နေပြီးနိုင်ငံသားသွားဖို့ရာထူးသွားဖို့ခရီးသွားဖို့ခရီးသွားတဲ့အလုပ်ကားမောင်းဖို့အဆလာကြီးအောင်မြင်ပြီးရှယ်ယာတွေတချို့ကအဲ့လိုမဟုတ်ဘူးအိမ်ခွဲနေရာခွဲဖို့အလုပ်ခွဲဖို့အလုပ်တက်ထူထောင်ဖို့ဆိုင်တက်ထူထောင်ဖို့အဲ့ဒါလည်းအောင်မြင်တော့မယ်တချို့ကြတော့နှစ်ခါပြန်သုံးခါပြန်ဖြေရစုကရွေးချယ်ရတာဘာကြောင့်လဲရင်းနှီးမြှုပ်နှံမှုလူနေတဲ့အတွက်အိမ်ဖြစ်ရတာကားဖြစ်ရတာခြံဖြစ်ရတာဝိုင်းဖြစ်ရတာရောင်းရတာအဲ့ငွေဆောင်နေရတဲ့ကာလအဲ့ဒါလေးတော့ရှိတယ်အဲ့တော့ဘလို့ပဲဖြစ်ဖြစ်ကံကောင်းခြင်းနဲ့ငွေကောင်းခြင်းနဲ့ခရီးကောင်းခြင်းနဲ့နာမည်ကောင်းခြင်းနဲ့ပျော်ရွှင်ခြင်းနဲ့တင်အင်တာဗျူးတွေစာမူးကတွေအောင်ခြင်းနဲ့ဆိုရင်ဝေးရမယ့်အဝတ်ကနှစ်မျိုးသုံးမျိုးရောတဲ့အကွက်တွေအပွင့်နေအဖြူနဲ့အဝါနဲ့အဖြူနဲ့အနက်နဲ့အသုရောလာပြီးခိုးပြရောက်နေဝက်ပြီးရင်နေ့တိုင်းတုကတော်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 နဲ့ပရိစေဘစိတ်ဘဲတော်တော်ဘဲလာလာတုကတော်တုကတော်ရွတ်အိတ်ထဲမှာ9000နာအတိတ်တရွတ်မခောက်ဖဲနဲ့ရတဲ့နီးနဲ့ဆာရွက်ကြဆာအိမ်နဲ့ပြီးထဲ့သွားယောက်ျားဖြစ်မိန်းမဖြစ်ဖြစ်ပြီးရင်ပို့ပြီးတော့ကန့်ကောက်မှုအိမ်မှာရှိတဲ့အမေအဖေရဲ့လုံကြီးအေးကြီးရှော့အမေအဖေမရှိဘူးအဝေးရောက်နေတယ်ဆိုလဲအမေနာမည်အဖေနာမည်ဆက်ခုတန်းတန်းလေးမှာရေးပြီးတော့တွားလိုက်ရမိမိအိတ်ကတည်းထည့်ဆောင်တာအဲ့ဒါဆိုရင်တော်တော်ကြီးအရှင်ပြေလိမ့်မယ်ဒီကြားထဲမှာငွေရကျင်တယ်စာမွေးတွေအင်တာဗျူးတွေအခြေရေးတွေအောင်မြင်နေတယ်ဆိုရင်ထမင်းဖြူဆွန်းဖြူအဲ့ဒီထဲမှာတကြားဖြူအတီးလေးတစ်ခုထက်ခုနှစ်ရက်တိတိနမောတတတသိရွတ်ပြီးမြတ်စွာဘုရားကိုကတ်လူဒီရတတဘာမှာအောင်မြင်မှုတွေနဲ့ပျော်ရွှင်မှုတွေတင့်ထန်ကိုဝုံနိုင်ကျရောက်လာပါလိမ့်မယ်အားလုံးသောဖြူပိဋကကြီးရဟန်းရှင်လူပြည်သူအားလုံးတောကခင်ဝိငြိမ်းအေးကြ၍ချမ်းသာဒုက္ခကံကောင်းမှုများနဲ့ပြည့်စုံနိဗ္ဗာန်ရကြပါစေဗျာ